ကဲ့မင်္ဂလာပါတဲကွန်မြန်မာထူးအမ်မီရှင်ဒီဘက်ကနေကြိုဆိုပါရစေဒီနေ့ကျွန်တော်မိတ်ဆက်ပေးမယ့်ပစ္စည်းလေးကတော့ကျွန်တော်ရှောင်းမရထုတ်တဲ့ Dashmart Visual Cleaner လေးပါဒီကောင်လေးကတော့ဘယ်လိုလူမျိုးတွေဘယ်လိုနေရာမျိုးမှာဘယ်လိုပုံစံမျိုးနဲ့လုပ်လို့ဆိုလို့ရှိရင်ကျွန်တော်တို့ဒီအဲ့ရခင်းနေမှာကျွန်တော်တို့ကဒီတန်းလိုဟာမျိုးတွေပြီးမှုလိုဟာမျိုးတွေပြီးနောက်လို့ရှိရင်အမုံဝါးမျိုးဟာမျိုးတွေနောက်တစ်ခုကကျွန်တော်တလိထန်နေဝင်ထားတယ်ဆိုလို့ရှိရင်အမွေးအမြင့်ပေါ့နော်ခွေးတွေပါကြောင်တွေပါရွေးထားဆိုအမွေးတွေပါအဲ့ရမှာလာကတ်တယ်ဒါမျိုးဆိုညအိတ်တဲ့အချိန်မှာဆိုကျွန်တော်တို့အမှောင်နဲ့လည်းအိတ်နဲ့အဆောင်နဲ့အိတ်နဲ့ပလက်နဲ့လည်းအိတ်နဲ့ပုံစံမျိုးစုံအိတ်ပေါ့နော်ဒါမျိုးဆိုလို့ရှိရင်ကျွန်တော်တို့ဒီအမှောင်ဝါးတွေရှိတယ်တန်းတွေခွာတွေရှိတယ်ဆိုလို့ရှိရင်သိကြတယ်ဗျာပါဇက်တွေလည်းဝင်မယ်နှာခေါင်းတွေလည်းဝင်ဒါဆိုရင်ကျွန်တော်တို့ယောဂဖြစ်နိုင်တယ်ပါစင်များတယ်ဒါတွေကြတဲ့လူကြီးတွေလူလည်းဆိုရင်ကျွန်တော်ဝေးကင်းစကလေးတွေရှိတယ်အဲ့ဒီမှာဒိုဒီပုံချင်းအရွယ်မရောက်သေးတဲ့ကလေးတွေရှိတဲ့အိမ်မှာဆိုလို့ရှိရင်တော့ဒီ Dashmart Visual Cleaner တစ်လုံးကတော့တီချာပေါက်ဆောင်ထားနေတယ်ဘာကြောင့်ဆောင်ထားနေလဲဆိုတော့သူ့ရဲ့ကျွန်တော်သုံးပြုပုံနဲ့သူ့မှာပါတဲ့ function တွေကိုကျွန်တော်တစ်ချက်ကြောက်ပြပေးမယ်။သူ့ဟာဆိုလို့ရှိရင်ကျွန်တော်တို့ဒီအမိုက်ကန်နေလဲဆိုရင်တော့ဒီမှာနောက်မှာပါတာပေါ့နော်။သူကတော့ 0.6 liter လောက်ဆန်တယ်ဒီ1 liter ဝက်ကျော်ကျော်လောက်ပေါ့နော်။ပြီးရင်သူကအမိုက်ပြည့်မပြည့်ဆိုတာလည်းဒီမှာကြည့်လို့ရတယ်။ဖြုတ်မယ်ဆိုရင်ဒီမှာဖြည့်ပြီးတော့ဖြုတ်လိုက်ရုံ။ပြီးတော့မရှိအဲမှာဆိုရင်ဒါ filterတန်ရှင်းလုပ်လို့ရတယ်ဖစ်တာအပူဝယ်ပြီးတော့လည်းထည့်လို့ရတယ်နော်ပြန်တက်မယ်ဆိုရင်တွေ့တယ်နော်နောက်တစ်ချက်ကကြတော့တူးမှာဆိုလို့ရှိရင်ဒီမှာဒီပုံမှန် Visual Cleaner လေးနဲ့မတူတဲ့အချက်ကတူးမှာ UV ပေါ့ UV မီးချောင်းပါမယ်နော် UV ကလည်းဒီမှာဘေးမှာ sensor သဘောမျိုးပါတယ်နော်နောက်တစ်ခုက roller ပါမယ်ပြီးရင်နောက်တစ်ခုကကြတော့တူးမှာဆိုလို့ရှိရင်ဒီမှာပေါ့နော်ဒီ UV ရဲ့နောက်နားလေးမှာအပေါက်ကလေးတန်းအတန်းလေးရှိတယ်အဲ့အပေါက်ကလေးကကြတော့ hot air 60 degree Celsius ရှိတဲ့ temperature ကိုထုတ်ပေးတာပေါ့။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲ့ရခင်းနေပါဆိုလို့ရှိရင်ဥပမာဆိုပါလို့ညဘက်အိတ်ပိုင်းနဲ့တရီတွေယူလာရှိတယ်ရဖာရကရေကောက်တော့လိုက်လို့ရှိရင်ကြာသွားရှိတယ်ဒါတော့မှုရအောင်ပါဆိုလို့ရှိရင်ဒါဆိုတော့ UV နဲ့လည်းပို့တတ်မယ်ဖုံနဲ့စုပ်တယ်နောက်ပြီးတော့ temperature hot air ပေါ့ဟိုလေပူကိုလည်းကျွန်တော်ထုတ်ပေးမယ်။ဒါကြောင့်လို့ရှိရင်သူကသူ့ရဲ့ပုံမှန်တဲ့အကြတော့ဘယ်လိုပြောမလဲဆိုလို့ရှိရင်ဒီဖုံဆုံးဆက်တစ်လုံးနဲ့အရာအလုံးကြီးပြင်းမြောက်သွားတယ်လို့ပြောလို့ရတာပေါ့နော်ဒါဆိုရင်ကျွန်တော်နဲ့အတူလက်တွေ့ဆင်ကြည့်မယ်နော်ဒါဆိုရင်ဒီလေပုံစံမှာနော် UV ကတော့ပုံမှန်ဆိုရင်တော့သူကဒီတိုင်းအလူကြီးတွေလို့ထောင်နေတဲ့အချိန်မှာတော့ဘာမှမနေဘူးဒီလိုလေးကျွန်တော်တို့ကစင်တာပေါ့ကျွန်တော်လည်းဆိုရင်စင်တော့မဖြစ်ဘူးနော်ဒါဆိုကျွန်တော်လည်းကြည့်ကြည့်နော်ဒါဆိုရင် UV လေးဒါလို့ကျွန်တော်တို့ဒီလက်မှာဆိုရင်အိုးတွေပါရှိတယ်အရာဝတ္ထုတစ်ခုနဲ့တိုက်ပြီးလို့ပြေးကြတယ်ဒီပြာဒီမှာဆိုလို့ရှိရင်ပုံစံတဲ့ပုံစံဟောဖြစ်တယ်နောက်တစ်ချက်ကကြတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ roller လေးကိုတန်ရှင်းလုပ်ချင်တယ်ဆိုရင်ဒီလိုပုံစံမျိုးလေးကျွန်တော်တို့ကထုတ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီကောင်လေးကိုဒီလိုပုံစံမျိုး cleaning လုပ်လို့ရတယ်ပြီးမှဒီမှာ section ပုံစံမျိုးနောက်ကအမိုက်ကန်နဲ့တွားတဲ့အပေါက်လေးပါတယ်နောက်တစ်ချက်က AC ဖြစ်တဲ့အတွက်ပုံဆုပ်တဲ့အားကောင်းလို့နောက်တစ်ခုကဘာလဲဆိုလို့ရှိရင် roller မှာတဲ့အတွက်အမွှေးအမြင့်တွေရတယ်လုံးဝကက်ပြန်နေတာမျိုးမရှိဘဲနဲ့ roller မှာကက်ပြီးတော့အမိုက်ကန်တွေကိုထည့်မယ်နောက်တစ်ခုက temperature ဆိုလို့ရှိရင်စွန့်ထုတ်တဲ့စနစ်တွေရတယ်မိုက်တယ်နော်ပြီးမှဒီမှာ temperature စွန့်ထုတ်တဲ့စနစ်တွေရှိတယ်ပြီးရင်နောက်တစ်ခုက DB ပေါ့သူ့ရဲ့အတန်ဆူညံမှုပါလေပုံမှန်ပုံဆုပ်သက်တွေနဲ့နဲတာကိုပြီးရတယ်နော်ဒါဆိုလို့ရှိရင်သူ့မှာဆိုလို့ရှိရင်မော်တာရဲ့အားအနေနဲ့ဆိုလို့ရှိရင်ဘယ်လောက်ရှိလဲဆိုလို့ရှိရင်350ပဲရှိတယ်မီးအားတော့ကျွန်တော်220 frequency က50ဖက်ရှိတယ်ဆိုရင်တုံးလို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ Xiaomi ရဲ့ Dashmart Visual Cleaner လေးကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့တဲကွန်မြန်မာထူးအမ်မီရှင်တွေတဲကွန်မြန်မာဆက်ပစ္စည်းရောင်းစင်တာအမှတ်24စီမဂျီဂျီနဲ့ကျွန်တော်လည်းနဲ့ပြည်တန်းကြားစမ်းချောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်ကတော့3998834410ရှိလေးကိုပြည်ရရှိဆက်သွယ်ဝယ်ယူနိုင်ပါခင်ဗျာအားလုံးကျေးဇူးတင်